စကိုင်းတောင်ပုံရရှင်စီကပကြီးစရာကိုမင်းအောင်ရဲ့စီစေးပကြီး live ဆွဲရတာလို့ရိုက်ပါမယ်ဒီချိန်ကစားရတာအဲဒီစရာကိုမင်းအောင်ပါဒီလိုစရာရအဲ့ဘာလုံးဝရှိတဲ့မြန်မာပြည်သက်များမြန်မာပကြီးစီစေးပကြီးပါ。あるよ、俺に。Thank you.
ဘာတကဘာနောရှိတဲ့မြန်မာပြည်သက်ကြီးများညာဒီဗီဒီယိုပကြီကားတွေကိုသခိုင်းတောင်ဆောင်းပုံညာရှင်ပကြီဆရာကိုမင်းအောင်ကဟော live ရေးဆွဲပေးပါတယ်ဝယ်လို့ရင်တော့သခိုင်းတောင်ဆောင်းပုံညာရှင်စီကိုကြောက်ပါခင်ဗျာ